mingla ba khmyar radio NUG ye nya pai pii twin tadin mya go phat cha tin pya pe ba do me patama song anin ne so wa yes set lun do achan pat sit kaun si i lat out twin nin ni ya do pii tu mya anin phit ne ye tai a ye chi de lo pii taung su won ji chou man win khain tan pyo cha so le tadin go tin pya twa ba me november la 3 ye ni ja kala de tandra pii tu au chou ye pho sa mu boho comedy a si we chin pa ya ma won ji chou man win khain tan ga အခုလိုထည့်သွင်းပြောကြားလိုက်ပါတယ်လူအင်အားငွေအင်အားအချိန်ကာလကန့်သက်ချက်ရှိနေသောအချိန်များတွင်ရှိတဲ့လူအင်အားငွေအင်အားအရင်းအမြစ်များကိုတော်လန်ရေးအတွက်အဓိကထားပြီးစ조사အထောက်ရန်လိုကြောင်းဆိုဝါရက်ဆက်လွန်သောအကြပ်ဖက်စက်ကောင်စီ၏လက်အောက်တွင်နေနေရသောပြည်သူများအနေဖြင့်နေ့ရက်တိုင်းအရေးကြီးကြောင်းတော်လန်ရေးကိုဒီကာလအထိတောက်ခံပေးသောပြည်သူများနှင့်ဗန်နာငွေအထွက်ထောက်ပံ့ပေးသောပြည်တွင်းပြည်ပကပြည်သူများအနေဖြင့်အချိန်ကာလကအရေးကြီးတယ်လို့ဝန်ကြီးချုပ်ကဆိုပါတယ်။အစီအဝေးသို့ဂျားကာလဒေသနရပြည်သူအုပ်ချုပ်ရေးပေါ်ဆောင်မှုဗဟိုကော်မတီဥက္ကဋ္ဌတီတောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်ဦးဆောင်၍ဒုတိယဥက္ကဋ္ဌတဲ့ပြည်တယ်ရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးလွင်ကိုလက်အပါဝင်ဘဟုကောမဒီအဖွဲ့ဝင်ပြည်ထောင်စုဝန်ကြီးများဒုတိယပြည်ထောင်စုဝန်ကြီးများအမြဲတမ်းအတွင်းဝန်များဌာနဆိုင်ရာများမှတာဝန်ရှိသူများတက်ရောက်ခဲ့ပါတယ်ခင်ဗျာဆက်လက်ပြီး73ချိန်မြောက် Festival de la Diplomacia ပွဲတွင်အမျိုးသားညီညွတ်ရေးအစိုးရနိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်ကဗီဒီယိုဖြင့်အမှာစကားပြောကြားခဲ့ပါတယ်မြန်မာပြည်သူတို့၏ဒီမိုကရေစီအရေးရုံးကန်လှုပ်ရှားနေမှုများကို73ချိန်မြောက် Festival de la Diplomacia ပွဲမှာနိုင်ငံသားရေးဝန်ကြီးဒေါ်စင်မအောင်ကထည့်သွင်းပြောကြားခဲ့ပါတယ် Transitions and contradictions is no chance and option ကောင်းစဉ်ဖြင့်ကျင်းပတဲ့အဆိုပါ73ချိန်မြောက် Festival de la Diplomacia ပွဲတွင်နိုင်ငံသားရေးဝန်ကြီးဒေါ်စင်မအောင်အနေဖြင့်မြန်မာနိုင်ငံတွင်လက်ရှိဖြစ်ပေါ်နေသည့်အခြေအနေများနှင့်မြန်မာပြည်သူတို့၏ဒီမိုကရေစီအရေးရုံးကန်လှုပ်ရှားနေမှုများကိုထည့်သွင်းပြောကြားသွားပါတယ်။73ချိန်မြောက် Festival de la Diplomacia ပွဲကိုအောက်တိုဘာ20ရက်နေ့မှ28ရက်နေ့အထိကျင်းပခဲ့ပါတယ်ခင်ဗျာ။ဆက်လက်ပြီးပြည်တွင်းနေရစွန့်ခွာနေရသူအမျိုးသမီးနှင့်ကလေးတငယ်များဟာလူကုန်ကူးမှု၏အဓိကတားကောင်များဖြစ်လာမိဘေးအန္တရာယ်နှင့်ရင်ဆိုင်ရနိုင်ခြင်းရှိတယ်လို့တန်အမတ်ကြီးဦးကျော်မိုးထွန်းပြောဆိုတဲ့သတင်းကိုတင်ပြသွားပါမယ်။November လအတွင်း89ချိန်မြောက်ကုလသမဂ္ဂအထွေထွေညီလာခံ၏တတိယကော်မတီကဆွေးနွေးချက်မှာကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်အမတ်ကြီးဦးကျော်မိုးထွန်းမှအခုလိုထည့်သွင်းပြောကြားခဲ့ပါတယ်။နေရက်စွန့်ခွာသူများတွင်အမျိုးသမီးများနှင့်ကလေးငယ်များလည်းပါဝင်ကြောင်း၎င်းတို့အားပြည်တွင်းနေရက်စွန့်ခွာသူများဖြစ်စေရန်အတွက်ရည်ရွယ်ချက်ရှိရှိပြစ်မှတ်ထားနေပြီးအလွန်ထိခိုက်လွယ်သည့်အခြေအနေတွင်ရှိကြောင်းအထူးသဖြင့်အဆိုပါပြည်တွင်းနေရက်စွန့်ခွာနေရသူအမျိုးသမီးနှင့်ကလေးငယ်များအနေဖြင့်စားနပ်ရိတ်ခါနှင့်အာဟာရမပြည့်ဝမှုမတန့်ရှင်းမှုနှင့်ခိုလုံရန်နေရာအခက်ခဲများအပြင်လူကုန်ကူးမှု၏အဓိကတားကောင်များဖြစ်လာမိဘေးအန္တရာယ်နှင့်ရင်ဆိုင်ရနိုင်ခြင်းရှိနေတယ်လို့ဆိုပါတယ်ကုလသမဂ္ဂရဲ့မှတ်တမ်းများအရလက်ရှိအခြေအနေတွင်လူဦးရေ 1.4 သန်းကျော်အနေဖြင့်နေရက်စွန့်ခွာခဲ့ရပြီးလူပေါင်း 15.2 သန်းကျော်သည်လူသားချင်းစာနာမှုအကူအညီလိုအပ်လျက်ရှိပါသည်။တက်လက်ပြီးမိုးမောက်မြို့ပေါ်ကခရိယံမူကြိုကျောင်းကိုအမြောင်းနဲ့ထုဆိုတဲ့သတင်းကိုတင်ပြသွားပါမယ်။တိုက်ပွဲမရှိဘဲစစ်ကောင်စီတပ်များဟာမိုးမောက်မြို့ပေါ်ကခရိယံမူကြိုကျောင်းကိုအမြောင်းနဲ့ထုခဲ့တယ်လို့သတင်းရရှိပါသည်။နိုဝင်ဘာ3ရက်နေ့ညပိုင်းမှာရှမ်းပြည်နယ်မြောက်ပိုင်းကွတ်ခိုင်မြို့နယ်မှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီအမြောင်းတပ်ကရန်တမ်းပစ်ခတ်လိုက်တဲ့လက်နက်ကြီးတွေကြောင့်ကျောင်းသား၄ဦးထိမှန်ပြီးဒဏ်ရာရခဲ့တယ်လို့သတင်းရရှိပါတယ်စစ်ကောင်စီဟာအစွမ်းကုန်မိုက်ရိုက်နေပြီးဒီညရှမ်းမြောက်ဒေသကွတ်ခိုင်ကျန်းစာကျောင်းကိုဗာတိုက်ပွဲမှမရှိဘဲအမြောက်နဲ့ထုတယ်ဟိုနေ့ကလည်းမုံမောက်မြို့ပေါ်ကခရိယံမူကြိုကျောင်းကိုအမြောက်နဲ့ထုတယ်လို့ပြည်ထောင်စုဝန်ကြီးဒေါက်တာတူးခေါင်ကဆိုထားပါတယ်ကွတ်ခိုင်မြို့နယ်မှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီအမြောက်တပ်ကရန်တမ်းပစ်ခတ်လိုက်တဲ့လက်နက်ကြီးဟာကွတ်ခိုင်ရက်ွက်၅ရှိကချင်ကျန်းစာကျောင်းအပေါ်ထက်ကအမျိုးသားအဆောင်မှာကြာရောက်ပောက်ကွဲခဲ့တာဖြစ်ပြီးတစ်ချိန်တည်းမှာပဲကျောင်းသား၄ဦးလက်နက်ကြီးထိမှန်တန်ရာရခဲ့ပါတယ်ခင်ဗျာ
ဆက်လက်ပြီးကောလင်းမြို့တောင်မော်တိုက်နယ်မြောင်းကြီးကျေးရွာကိုအကြမ်းဖက်စစ်တပ်ကယနေ့မနက်မီးရှို့ဖျက်ဆီးဆိုတဲ့သတင်းကိုတင်ပြသွားပါမယ်။စကိုင်းတိုင်းကောလင်းမြို့တောင်မော်တိုက်နယ်မြောင်းကြီးကျေးရွာကိုအကြမ်းဖက်စစ်တပ်ကယနေ့မနက်ကမီးရှို့ဖျက်ဆီးခဲ့ပါတယ်။နဗမ်ဘာ၄ရက်နေ့နနက်6:40ခန့်မှာစစ်ကောင်စီတပ်များကလူနေအိမ်များကိုမီးရှို့ဖျက်ဆီးခဲ့တာလို့ကောလင်းတော်လန်ရင်အင်အားစုကအတည်ပြုဆိုပါတယ်။မြောင်းကြီးကျေးရွာကိုနနက်6:40မိနစ်ခန့်တွင်မီးရှို့နေကြောင်းစတင်သတင်းရရှိပြီး9:05မိနစ်ခန့်တွင်ပြည်သူနေအိမ်ပေါင်း38လုံးမီးရှို့ခံခဲ့ရပါတယ်လို့ဆိုပါတယ်။စုစုပေါင်းနေအိမ်38လုံးမီးလောင်ဆုံးရှုံးကပြည်သူများအိုးမဲ့အိမ်မဲ့ဖြစ်ကတိမ်းရှောင်နေရတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်များဟာကောလင်းနယ်ကိုတာလွန်အင်အားနဲ့စစ်ကြောင်းထုတ်ကအရက်သားများကိုပြစ်မှတ်ထားတိုက်ခိုက်လျက်ရှိပါတယ်ခင်ဗျာ။ဆက်လက်ပြီးစကိုင်းတိုင်းတွင်းကမြို့နယ်16မြို့နယ်ရှိလူနေအိမ်အလုံး1000ကျော်ကိုအကြမ်းဖက်စစ်တပ်ကအော်တိုဘာလတလအတွင်းမီးရှို့ဖျက်ဆီးခဲ့ဆိုတဲ့သတင်းကိုတင်ပြသွားပါမယ်။နိုဝင်ဘာလအတွင်းပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးရာဝန်ကြီးဌာနရဲ့မိသက်ဦးစီးဌာနကအခုလိုသတင်းထုတ်ပြန်ခဲ့ပါတယ်။အကြမ်းဖက်စစ်တပ်ကအော်တိုဘာလအတွင်းမြန်မာနိုင်ငံတဝန်းမှာပြည်သူတွေရဲ့နေအိမ်အလုံးပေါင်း 1,550 ကျော်ကိုမီးရှို့ဖျက်ဆီးခဲ့ပြီးစကိုင်းတိုင်းထက်ကလူနေအိမ် 1,044 လုံးအထိမီးရှို့ဖျက်ဆီးခံထားရပါတယ်။စကိုင်းတိုင်းထက်ကမင်းကင်းမြို့နယ်မှာ59လုံး၊ကံပလူမြို့နယ်မှာ249လုံးအပါအဝင်စကိုင်းတိုင်းအတွင်းရှိတခြားမြို့ရွာများမှဖြစ်တယ်လို့မိသက်ဦးစီးရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အကြမ်းဖက်စစ်တပ်ကနေအိမ်တွေကိုမီးရှို့ဖျက်ဆီးတာတွေမကပဲဒေသခံပြည်သူတွေကိုပါပြစ်ခတ်တပ်ဖြတ်ခဲ့ပါတယ်ခင်ဗျာဆက်လက်ပြီး PDF ရဲဘော်များနဲ့စစ်ပေးတင်ပြည်သူများအားအရေးပေါ်ကျန်းမာရေးစောင့်ရှောက်မှုပေးရနိုင်လိုအပ်သည့်စစ်နှင့်စစ်ပစ္စည်းများဝယ်ယူရန်ကျန်းမာရေးဝန်ကြီးဌာန NUG ပေးသို့ထောက်ပို့ကူညီနိုင်ဆိုတဲ့သတင်းကိုတင်ပြသွားပါမယ်နိုဝင်ဘာလ3ရက်နေ့မှာအမျိုးသားညီညွတ်ရေးအစိုးရ NUG ကျမ်းမာရေးဝန်ကြီးဌာနကတရားဝင်အသိပေးကြေညာချက်ကိုထုတ်ပြန်ခဲ့ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကျမ်းမာရေးဝန်ကြီးဌာနသည်ပြည်သူများ၏အလူငွေများကိုလွတ်လပ်လုံခြုံစွာလက်ခံရယူနိုင်ရန် NUG Pay account တစ်ခုကိုဖွင့်လှစ်ထားရှိပြီးဖြစ်ပါတယ်။ NUG ကျမ်းမာရေးဝန်ကြီးဌာန၏ NUG Pay account ကို Ministry of Health NUGPay.app ဟူသော account အမည်တစ်ခုတည်းနဲ့သာဖွင့်လှစ်ထားရှိပါတယ်လို့ဆိုပါတယ်။ပြည်သူများအနေဖြင့်မိမိတို့၏ NUG Pay App တွင်ကျန်းမာရေးဝန်ကြီးဌာန၏ NUG Pay Account အမည်ကိုရိုက်သွင်း၍၎င်းပူးတွဲပါ QR Code ကိုစကန်ဖတ်၍၎င်းလှူဒန်းငွေများကိုလွတ်လပ်လုံခြုံစိတ်ချစွာထည့်ဝင်လှူဒန်းနိုင်ပြီဖြစ်ပါသည်။ပြည်သူများ၏လှူဒန်းငွေများကို PDF ရဲဘော်များနှင့်စစ်ပေးသင့်ပြည်သူများအားအရေးပေါ်ကျန်းမာရေးစောင့်ရှောက်မှုပေးရန်၌လိုအပ်သည့်စေးနှင့်စစ်ပစ္စည်းများဝယ်ယူဖြန့်ဖြူးရန်၎င်းဝန်ကြီးဌာနနှင့်ချိတ်ဆက်ဆောင်ရွက်လျက်ရှိသည့်မြေပြင်ရှေ့တန်းကျန်းမာရေးဝန်ထမ်းများတို့ချင်းမြင့်ငွေများပေးအပ်ရတယ်၎င်းပြန်လည်အသုံးပြုသွားမယ်လို့တင်ပြရရှိပါတယ်ခင်ဗျာဟုတ်ကဲ့ပါအခုတင်ပြပေးခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းတောက်မင်းမင်းကပေးပို့ထားတာဖြစ်ပါတယ်ကျွန်တော်ຫນွေဦးမိုးပါခင်ဗျာ